home lab, we're using robots like this in apple orchards to see how we can improve the efficiency of production with specialty crops. So robots like this are able to patrol orchards, flying between the crops and over the crop lines, getting three-dimensional information about every plant and fruits growing on the plant. If you look at the three maps on the bottom, the one on the bottom left is obtained using infrared imagery. The one on the bottom right is obtained by using the laser sensor on top of the robot and cameras. It represents three-dimensional information and gives you volumetric information about every plant. The one on the bottom middle is the NDVI map, which essentially tells you a little bit about the vigor of every plant. And in operations like this, we try to use multiple vehicles. Again, if you want to cover a large area in a short period of time, it makes sense to use multiple vehicles cooperating with each other, collecting this information in real time. So vehicles like this can get information that can change the way we think about precision farming, allowing farmers to get models of individual plants, recognizing which plants need special attention, getting estimates for yield, and determining which plants to water and what time during the year. Robots like this are finding application in the construction industry. They're able to acquire three-dimensional maps of buildings as they're being built. This allows the owner of the building to monitor progress, comparing progress to specifications, and also plan for resource allocation during the construction of these buildings. Robots like this are being developed to get three-dimensional information about historical sites, landscapes, getting information about buildings several thousand years ago. They're being used in photography, take breathtaking pictures, obtaining vistas that could not be obtained by human-held cameras. Robots like this can be used as first responders. These are experiments where we see a swarm of drones rushing to a spot where there might be an emergency, or perhaps where there's been a 911 call. Robots like this can respond before human first responders get to the site, and they can be used to construct three-dimensional maps for surrounding buildings of interest. On the top left, you see trajectories being planned autonomously. On the top right, you see a mosaic being constructed in real time. And at the bottom, you see a three-dimensional reconstruction of the site that needs attention. Again, the idea is that you would get this information and provide human first responders with situational awareness well before they get to the scene. So they're better equipped and they don't get into harm's way. Okay, hello. Hello. Okay, ကြားပြီခင်ဗျကျွန်တော်အတန်တွားချိန်လိုက်တာဟုတ်ဒီမှာဘာတွေပြောရလဲကိုပြပြကြောအလုပ်ပါအောင်ကျွန်တော်နည်းနည်းအာယုံညာသွားတယ်ဟုတ်ကဲ့ကိုပြပြကြောညင်တဲ့အတိုင်းပြောပါအောင်ဟုတ်ကဲ့ကျွန်တော်ဒီမှာတွေ့လိုက်တာတော့agriculture မှာနောက် photography မှာ construction တွေမှာတွေ့လိုက်တယ်ဟုတ်ကဲ့ကိုပြောကြည့်ပါအောင်တမ်းမကြားတော့လားဟုတ်တယောက်ပြောကြည့်ပါဟုတ်ကျွန်တော်အတန်ဆန်းရနေပေါ့ဟုတ်Hello ဟုတ်ကဲ့ခင်ဗျဟုတ်ကြားရတယ်ခင်ဗျဟုတ်ကိုမင်းကျော်ထွန်းဟုတ်သူဘာတွေပြောသွားလဲဟုတ်ကဲ့တော့လေကျွန်တော်နေတုံးတာကသူရင်တော့တော်တော် agriculture မှာသူကဘယ်လိုပြောမလဲကျွန်တော်cross ကောက်ဝဲတီးနေပေါ့ကောက်ဝဲတီးနေသူကတော့ give them အချင်းပေါ့ပုံမှန်ကြောက်တယ်ပေါ့အဲ့လိုအနေကိုတော့သူတို့ဆိုဧကတော်တော်ကြီးဥမှာအချိန်နဲ့
ဆိုရင် drone တွေတုံးတယ်ပေါ့နော်တုံးတယ်အဲ့လိုမျိုးဘေးအပင်တွေကဘယ်လိုမျိုးစောင့်ကြောက်ထိန်းသိမ်းဖို့လိုရလဲပုံမှန်ကြာနေရတယ်အဲ့ဒါကြီးကြည့်ရပြီးတော့ဟိုဘေးပင်တွေကရိတ်သိမ်းဖို့အတွက်မှဲ့တယ်လေပေါ့နော်ရိတ်သိမ်းလို့ရပြီအဲ့လိုမျိုးကြည့်ရလို့ပြောတာလေနားလည်လိုက်တယ်ပေါ့နော်ပြီးတော့ construction ဘိုင်းဆိုလဲသူတို့ဟိုဥမာစောက်လို့လက်စား construction ဆိုလဲဘေးပိုင်းတွေကဟိုဘယ်လောက်ထိပြီးပြီလဲဆိုတာလုံးဝခြုံကြည့်နေတဲ့အချိန်ကျရင် drone တွေတုံးတယ်ပေါ့နောက်ပြီးတော့ဟိုအဆောက်အဦတွေဒီနေရာမှာလိုလဲပေါ့စောက်လို့လက်စားမှာပြီး archaeology ဆိုရဲဟိုရှေးအောင်ပစ္စည်းတူးဖော်တဲ့နေရာမှာဆိုလဲသူကဟိုသုံးမျိုးပေါ့နော်ဒီအနီရောင်ကြည့် infrared တွေတုံးတယ်ပြီးတော့ laser တွေတုံးတယ်အဲ့လိုတုံးပြီးတော့ကြည့်ရပြီးတော့ဓာတ်ပုံသမားတွေပေါ့နော် photography အဲ့လိုမျိုးအပိုင်းတွေမှာလည်းတုံးတယ်ပေါ့ကျွန်တော်နားလိုက်တာအဲ့လိုမျိုးနေရာတုံးတယ်ပေါ့နော်သူတုံးတဲ့နေရာလေးပြောသွားတယ်လို့ပဲနားလိုက်တယ်ဟုတ်ကဲ့ကိုပြောရရင်ကျွန်တော်လွတ်သားအများကြီးပါပါတယ်ဟုတ်ကဲ့ကျန်တဲ့လူတွေရောဗာဖြည့်ဆွက်ပြီးပြောမလဲခင်ဗျကျွန်တော်တို့ဟုတ်ကဲ့ကျွန်တော်နည်းနည်းလေးဆောင်မယ်နော်ပြင်ကျွန်တော်တို့ဒီ quiz 1.1 ဖြည့်ကြည့်ရအောင်ဟုတ်ကဲ့ကျွန်တော် screen မြင်ရပါနော်ဟုတ်မေးခွန်းနေရာလွယ်မယ်ဟုတ်ကဲ့ Which of these factors has not contributed a rapidly increased commercial interest in multi-rotor vehicles ဟွာသူကမေးချင်တာကmulti-rotor vehicles သူ model ညာတစ်ခုထပ်ပို့ပြီးပါတဲ့ခါမှာတဲ့ rapidly increase commercial interest ဈေးကွက်မှာအမြန် rapidly တော်တော်မြန်တိုးတက်တာတဲ့အထဲမှာတဲ့အောက်ကအချက်တွေထဲမှာမပါတဲ့အချက်ကိုပြောပါလို့ပြောထားတယ်ဗျဟုတ်အဲ့ဆိုရင်ကျွန်တော်တို့ဘာဖြစ်မလဲmechanical simplicity တဲ့ဒါမဟုတ်เนาะကျွန်တော် line တိုင်းနဲ့ဖြစ်မိတယ် mechanical simplicity စက်မှု simplicity ဆိုတော့စက်ကိုရိုးရှင်းနဲ့တိဆောက်ထားပြောချင်တာနဲ့တူတယ် Now ability to hover in mid air တဲ့သူကလေကောင်မှာပေါ့ဝဲနေအောင်လုပ်နိုင်တဲ့ဟာတဲ့ Now inexpensive components တဲ့ဒီမကြီးရဲ့ပစ္စည်းရဲ့ကိရိယာတွေအထဲမှာပါအစာတွေပေါ့ဗျာပြီးရင် efficiency in forward flight ကျွန်တော် forward flight ဆိုဒါဘာပြောချင်တာလဲမသိဘူးဟုတ်အဲ့ဒီဟာပေါ့ကျွန်တော်ထင်တာကသူ forward flight ဆိုလာမဲ့ဒီ drone တွေလိုမျိုးဟာမှာပို့ပြီးတော့ efficient ကောင်းပြောချင်တာနဲ့တူတယ်အဲ့ဟာတဲ့အနာဂတ်မှာဈေးကွက်ဝင်ဖို့အဲ့ drone တွေပေါ့ဗျာ multi rotor vehicle သူရှော့အောင်ပြောတာ drone တွေဈေးကွက်ဟိုမြန်နဲ့ဝင်ဖို့သူကပါဝင်ခြင်းမရှိပါဘူးတဲ့အောက်ကအချက်မရှိတဲ့အချက်ကိုကျွန်တော်တစ်ချက်ရွေးထုတ်အောင်ပါပေါ့ဟုတ်ကဲ့အဲ့ဆိုဘာဖြစ်မလဲခင်ဗျ forward flight ဖြစ်မယ်တဲ့ okay forward flight inexpensive component ပါဝင်မှာပေါ့နော် later mechanical ဟုတ်တယ် efficiency in forward flight လည်းဖြစ်ကျွန်တော်ထင်တာ mechanical simplicity ဖြစ်မယ်သူကမပါဝင်ဘူးကိုမေးထားဆိုတော့လေဟုတ်တယောက်တစ်မျိုးပြီပေါ့ဟုတ်နှစ်ခုပဲရှိရတာသုံးခုလေးအများကြီးပဲဟာ In how many ways can you translate and rotate this robot in free space? Enter your answer as numeric value. 1 instead of 1. ကျွန်တော်တို့ကအရှိမ state estimation မှာပြောရလေtranslate တွေ rotate တွေဘယ်နှမျိုး drone ကလုပ်လို့ရတယ်ဆိုတာပြောတယ်ဟုတ်ကဲ့ဘယ်နှနည်းလောက်သူကလုပ်လို့ရတယ်တဲ့3နည်းပေါ့
Tony ပါနေတယ် Yeah Tony နော် your ကျွန်တော်ပေးလိုက် translation တော့အလျားလိုက်သွားလို့ရမယ်ပြီးရင်အပေါ်တက်မယ်အဲ့မှာနှစ်နည်းဖြစ်ပြီနောက်ပါရှိအောင်နောက်နည်း balance ဖြစ်အောင်ထိန်းတာနော် fish real fish သုံးနည်းဖြစ်မယ်ဟုတ်ပြီနောက်တစ်ခုက how many independent control inputs does the vehicle show above have ဒီအပေါ်မှာပြထားတဲ့ vehicle ရဲ့control input ကဘာဖြစ်မလဲတဲ့အဖြေတွေကပါလေ6တဲ့ because there are 6 motors ဟောကဏ္ဍနေရေဘူးရ general ကဏ္ဍနေပေါ့ since it is similar to a quadrotor တဲ့ except with more motors တဲ့ဟောလေးလုံးပဲပါရဲ့ရဟတ်ယာဉ်လိုနဲ့ဆင်တယ်တဲ့အားကြောင့်မလို့သူက input ကို4ထည့်တယ်တဲ့ဒါမဲ့တဲ့ဟိုမော်တာတွေများတာလွယ်ပြီးတော့နောက်6 because a rigid body has 6 degree of freedom သူက rigid body တဲ့6ခုလှည့်လိုက်လို့တဲ့6ထည့်တယ်တဲ့ကျွန်တော်ဆိုရင်နောက်ဆုံးဟာကိုရွေးမယ်တခြားသူတွေရောဟုတ်ကဲ့ hello နောက်တစ်ခုကကြတော့lecture မှာပါတဲ့အတိုင်းပဲတဲ့ which of these components are incorporate in commercial product mentioned in lecture as ဒါဟိုပါပေါ့ဒီ mentioned in the lecture such as PJ Phantom or Parabot ဒါနာမည်ဖြစ်မယ်လူနာမည် commercial products mentioned in drone နာမည်ဖြစ်မယ် Parrot Parabot ဒီဈေးကွက်ထဲမှာရှိရဲ့ထုတ်ကုန်တွေမှာတဲ့ကျွန်တော်တို့ဒီအောက်ကအချက်တွေထဲမှာဘယ်အချက်တွေပါလဲတဲ့ပေါင်းထားလဲတဲ့ဟုတ်၄ချက်တော့ mapping obstacle stress estimation က stress estimation ပါမှာပေါ့နော်ဒီ autonomous ၄ခုလုံးပေါ့၄ခုလုံးထင်တယ်ဟုတ်ကဲ့နောက်တစ်ခုက inertial measurement unit IMU is an important sensor used in aerial robotics အဲ့ sensor တွေကတဲ့ drone တွေမှာအရေးကြီးတဲ့ sensor ဖြစ်တယ်တဲ့ပုံမှန်အဲ့ sensor တွေက contain an accelerometer တဲ့အရှိန်တိုင်းတဲ့ဟာရဲ့နောက် gyro ဆိုတော့သူ့ရဲ့ motion ရိမ်းသွားတဲ့ဟာတိုင်းတဲ့ဟာပါတယ်တဲ့ IMU ဆိုတဲ့ sensor လေးမှာ which of the following information does a robot get from IMU တဲ့အဲ့ IMU ကနေကျွန်တော်တို့ကဘာအချက်လက်တွေရလဲဘာ data တွေရလဲပေါ့ဗျာအောက်ကထဲမှာကျွန်တော်တို့ရွှေ့ပေးပါတဲ့လို့ပြောချင်တဲ့အချုပ်ကကျွန်တော် orientation ရမယ်ထင်တယ်နောက်သူ accelerometer လည်းပြောတာနော် linear acceleration ရလောက်မယ် angular ဆိုတော့ motor လို့အဝိုင်းတိုင်းလဲတဲ့ဟာမျိုးပြောချင်တာ linear ဆို drone ရွေ့သွားတဲ့အယူမျိုးပေါ့ဟုတ် position တော့မရလောက်ထင်တယ်နော်ဟုတ်ကဲ့ကျန်တဲ့လူတွေရောသူတင်းတဲ့ထဲမှာပါဦးနဲ့တွေ့စားတာပဲကျွန်တော်ဟုတ်ကဲ့ပြောပါအောင်ဟုတ်ကျွန်တော်ကတော့ဒီနှစ်ခုထင်တယ်ပေါ့ hello ဟုတ်ပြီကျွန်တော်နည်းနည်းဆက်သွားလိုက် what does simultaneous SLAM နဲ့ simultaneous software do တဲ့SLAM ကဘာလုပ်လဲတဲ့
တော့ဘာလုပ်လဲဆိုတော့ simultaneous localization mapping ဆိုတော့ကျွန်တော်ကြည့်ကြည့် estimates the location of features in the environment ပတ်ဝန်းကျင်မှာရှိတဲ့အတွင်ပြင်တွေရဲ့ဒီနေရာကိုခန့်မှန်းတယ် controls the robot flight through the environment ပတ်ဝန်းကျင်မှာ robot ကိုသူကထိန်းပေးတယ်တဲ့အဲ့ဒီ software อ่ะ now cause the robot to avoid obstacles in the environment ပတ်ဝန်းကျင်မှာရှိတဲ့အတားအဆီးတွေကို robot ကိုရှောင်စေတယ်တဲ့ now navigate the robot in a clutter environment ပြန်ကျဲနေတဲ့ပတ်ဝန်းကျင်တွေမှာတဲ့ robot ကိုထိန်းပေးတယ်ပေါ့ navigate ဆိုတော့လမ်းပြပေးလမ်းကြောင်းဖြစ်အောင်လုပ်ပေးတယ် estimates the position and orientation of the robot with respect to the environment ပတ်ဝန်းကျင်နဲ့ပေါ်မူတည်ပြီး robot ကို position နဲ့ orientation သူ့ရဲ့ဘယ်လောက်ရိမ့်နေလဲဆိုတာကိုခန့်မှန်းပေးရတဲ့အဲ့ဆိုရင် slam ဆိုတဲ့ software တွေကဘာလုပ်တာလဲဆိုရင် okay ကျွန်တော်တူတူဖြည့်ကြည့်မယ် estimates the location အဲ့ဟာဖြစ်လာเนาะ now cause the robot to avoid obstacle now navigate the robot in the pressure environment estimate the position ဟုတ်ပြီအဲ့ဒါကျွန်တော်ဖြည့်ကြည့်လိုက်မယ်ပေါ့မှားရတယ်မှားပေါ့ဒါ grade တဲ့ဟို0တဲ့မမများအမတတုံးမှမမှန်ဘူးပြကျွန်တော်အဲ့ဒါပြန်ကြည့်ပြီးတော့နောက်မှဖြည့်ပေးမယ်နော်အဲ့ဆိုရင်ကျွန်တော်တို့တခြားဟာကြည့်ကြည့်အောင် meet the TS သူတို့ team နေနဲ့တွေ့ now reading မှာ MATLAB tutorial လောက်ခိုင်းတယ်ဟုတ်ဒီထဲမှာ MATLAB သုံးတဲ့လူတွေရှိတာ hello okay MATLAB သုံးတယ်ညီ okay ကျွန်တော်ဒီ MATLAB စမ်းတာလေးတချို့ပါတယ်ညဆရာကျွန်တော်ကိုပေးပါအောင်တချို့ဟာလေးဟုတ် exercise လေးကျွန်တော် Linux ဆို MATLAB ကမတွင်ထားသေးဘူးဟုတ်ဒီစုပါဟုတ်ကဲ့ပုံညီခနေတော့ဒီနေ့လိုရလားညာဒီနေ့မလို့အခုလိုရလားဟုတ်အခုမလို့သေးဘူးဆရာဟုတ်အဲ့ဆိုကျွန်တော်တို့ဆောင်းနာ quiz တွေကျွန်တော်ပြီးရင်ပြန်နောက်နေ့မှာပြန်တေချာလေ့လာပြီးတော့ကြည့်ပေးမယ်ပေါ့ကိုကျွန်တော် basic mechanics ဆိုတာကြည့်အောင်ဟုတ်ကျွန်တော် screen မြင်ရပါတယ်เนาะဟုတ်ကဲ့ကျွန်တော်စကြည့်လိုက်မယ်basic mechanics အရေးကြီးပါတယ် In this module, we're going to explore how a quadrotor works. We're going to look at the basic mechanics and draw some conclusions about how to design quadrotors. So we'll first start discussing the basic mechanics underlying a quadrotor. We'll discuss some very, very simple approaches to control. We'll outline some basic design considerations, talk a little bit about maneuverability and agility, and think about the components we might want to select to build a quadrotor. And in the end, we finally want to explore the effects of size. So what does it mean to create a bigger quadrotor, and how does that impact performance? And conversely, how do things scale down as you decrease the size? Let's start with the basic mechanics. As we discussed before, the quadrotor has 4 rotors that support the vehicle's weight. So each rotor spins and generates a thrust.
Why don't all the rotors of a quadra spin at the same direction? ဘာဖြစ်လို့သူတို့ကတစ်ပတ်တစ်ခုတည်းကိုတူတူမလဲကြတာလေတဲ့မော်တာတွေကတော့ rotor တွေကတော့ဟုတ်ကဲ့ဖြေတွေက spinning all rotors in the same direction will cause the robot to constantly rotate သူကဘတ်တူတူပဲလဲရင်တဲ့ robot ကိုတဲ့constantly ဇက်တိုက်လဲပတ်နေမယ်တဲ့နောက်ဘတ်တူတူပဲလဲရင် to reverse rate as efficient ဒီဟာကတော့မဖြစ်နိုင်ဘူးတဲ့ဒီမိုးတံကိုသူကထိထိရောက်ရောက်မတွန်းလှန်နိုင်ဘူးလို့ပြောတာသူတည်းမိုးရွာတာကိုပြောတာ Now spinning all the same direction does not allow the quadrotor ဒီလိုဘတ်တစ်ပတ်တည်းလဲရင်တဲ့အပေါ်အောက်ပြန်လို့မရဘူးတဲ့ quadrotor Now spinning all rotors ဒီဟာတဲ့အဲ့လိုလဲရင်တဲ့ battery power ပို့ပြီးတော့စားတယ်တဲ့ဟုတ်ကဲ့အဲ့ဆိုရင်ဘာဖြစ်မလဲခင်ဗျကျွန်တော်ဆိုရင်တစ်ခုတော့ရွေးထားတယ်ပေါ့ဟုတ်တူဖြေကြည့်အောင်ဟုတ် constantly ဟိုလိုတိုက်ဖြစ်နေဖြစ်ကြောင်းထင်ကြလားအဲ့ဒါထင်တယ်အပေါ်ဆုံးအပေါ်ဆုံးဟုတ်ကဲ့သူကလဲနေမယ်ပေါ့နော်ဇက်တိုက်robot လဲကဲအပေါ်ဆုံးဆိုအပေါ်ဆုံးကိုကျွန်တော်စမ်းကြည့်မယ်မှန်တယ်ခင်ဗျသူကတဝဲလေဖြစ်နေမှာပေါ့ဟုတ်ကဲ့ If you plot the thrust or the thrust force against the RPMs of the motor or the angular velocity, you'll find that this relationship is approximately quadratic. Every time a rotor spins, there's also a drag that the rotor has to overcome. And that drag moment is also quadratic. So if you think about a quadrotor, every rotor has to support roughly 1/4 of the weight in equilibrium, which means by looking at the thrust versus RPM curve, you can determine the speed that will be required to produce 1/4 the weight. So that gives you omega 0, the operating speed. But of course, that operating speed produces a drag moment, and every rotor has to overcome the drag moment. And that's where motors come in. You have to size the motor so that they can produce the torque to overcome this drag moment. So when the robot is hovering, the rotor speeds compensate for the weight. Using the weight, you can determine the basic operating speed for every rotor, and that in turn tells you what torque you need to apply at every motor. Okay. သူပြောတာနားလည်လိုက်တာ Hello အခုထိသူပြောတာပေါ့ကျွန်တော်တခါကုံတော့နားမလဲဘူးကျွန်တော်အဲ့တော့ကျွန်တော်ပြန်ကြည့် The operating speed or the angular velocity or the thrust force သူကဒီ thrust force နဲ့ force နဲ့ rotor ရဲ့ speed နဲ့ကိုကျွန်တော်characteristic ကိုပြတဲ့ graph ပေါ့နော်ကျွန်တော်တို့speed rotor ကအမြန်လဲရင်များလဲရင် thrust force ဆိုပင့်တင်တဲ့အားလည်းတက်သွားဟုတ်ပြီဒီထိနားလဲပြီထင်ပါတယ်ဟုတ် against the RPMs of the motor or the angular velocity, you'll find that this relationship is approximately quadratic. Every time a rotor spins, to equation ပေါ့လေဒီ thrust force နဲ့ motor speed နဲ့ equation က F equal to KFW K က constant ပေါ့ omega square ကကြတော့
ကျွန်တော်တို့ F equal to mv squareတော့ဒီမှာပါဒီမှာကျတော့ motor speed ဆို omega square ပေါ့ kf square ဟုတ်ကျွန်တော်မှားရင်လည်းထောက်ပေးကြပါအောင်နော် There's also drag that the rotor has to overcome. And that drag moment is also quadratic. Now, drag moment ဆိုတာလည်းပြောတယ် drag moment ကကျွန်တော် drag ဆိုတာdrag ဆိုတာအပေါ်မြင့်တင်တယ် drag ဆိုတာကအောက်ကိုပြန်ဆွဲချတာပေါ့ moment ဆိုတော့ဟုတ်ပြီသူကလည်း m km omega square ပေါ့ဟုတ်အဲ့ဒါလေးမှတ်ထားလိုက်မယ်ဟုတ် So if you think about a quadrotor, every rotor has to support roughly 1/4 of the weight in equilibrium. Every rotor has to support roughly 1/4 of the weight in equilibrium. ကျွန်တော်ဒီ rotor motor တစ်လုံးချင်းစီမှာကျွန်တော်တို့က weight ကိုပြန်တွက်မယ်ပေါ့ဟုတ်ကျွန်တော်အထက်ကသူကြည့်ရတစားပလိုက်မထည့်ထားအောင်နဲ့တွေ့အဲ့တော့ 1/4 motor ၄လုံး quadrotor ဆိုတော့ 1/4 mg ပေါ့ Which means by looking at the thrust versus RPM curve, you can determine the speed that will be required to produce 1/4 the weight. So that gives you omega 0, the operating speed. But of course, that operating speed produces a drag moment, and every rotor has to overcome the drag moment. And that's where motors come in. You have to size the motor so that they can produce the torque to overcome this drag moment. Reduce the torque, overcome the drag moment. ကျွန်တော်ဒီ motor weight ရှိမယ် motor weight omega motor speed drag ကိုကျော်အောင်လို့ကျွန်တော် motor torque speed ရပြထားရပေါ့ဒီ Okay ကျွန်တော် step နားထောင် So when the robot is hovering, the rotor speeds compensate for the weight. ဒီမှာပေါ့ဒီဟာ rotor လေးရဲ့ weight ပေါ့ဗျာ 1/4 mg ကျွန်တော်တို့ kf omega I square ရ omega square ပဲထားပါ k omega square ကကြာကျွန်တော်ဒီ omega က motor တစ်လုံးစီမှာပါတဲ့ဟာပေါ့ကျွန်တော်ကဒီ weight ကိုပြန်ပြီးတော့ပင့်ကြေဝမ်းအောင်လုပ်ဖို့အတွက်ညှိပေးလိုက်တာဟုတ် motor Using the weight, you can determine the basic operating speed for every rotor, and that in turn tells you what torque you need to apply at every moment. တော့တပြိုင်မှာပဲဟုတ်အဲ့ဆိုဒါလေးဖြည့်ကြည့်လိုက်မယ်ဒီmotor လေးလုံးပါရဲ့ drone ကတဲ့ over လုပ်ရင် speed all its motor double တဲ့ all its motor double over လုပ်ရင်သူ့ရဲ့ motor တွေအားလုံးရဲ့ speed နှစ်ဆမြင့်ပေးရတယ်တဲ့နှစ်ဆ over လုပ်နေတဲ့အချိန်မှာ motor speed ကိုနှစ်ဆမြင့်ပေးလိုက်တဲ့အခါမှာဘာဖြစ်သွားမလဲလို့မေးချင်တာဒါအချိန်မြင့်သွားမယ်တဲ့အချိန်နှေးသွားမယ်တဲ့ကျွန်တော်တို့က motor တွေအားလုံးเนาะအားလုံးပြီးရင်ကျွန်တော်တို့က from above အပေါ်ကနေကြည့်ရင်တဲ့ clockwise နိုင်လက်တံအတိုင်းလဲနေအောင်ကျွန်တော်တို့တွေ့မယ်တဲ့အောက်ကနေကြည့်ရင်တဲ့နိုင်လက်တံအတိုင်းလဲနေအောင်တွေ့မယ်တဲ့အဲ့ဆိုရင်ဘာဖြစ်မလဲကျွန်တော်ဒီဟာလောက်တာမဟုတ်ဘူးเนาะအဲ့ဒီတော့ဟုတ်ဘာဖြစ်မယ်ထင်လဲအိမ်မြစ်သွားလို့ထင်တယ်အစားရဲmotor လေးလုံးလုံးလေโอเค hello အစားရဲအပဲတင်တယ်ဘာလို့လဲဆိုတော့ speed များရင်တော်လည်းများမှာဆိုအဲ့လိုပဲတင်တယ်ဘောနော်ဟုတ်ကျွန်တော်လည်းတေချာအဖြေမှန်တော့ပဲလို့လုပ်တည်နော်ကျွန်တော်ကမော်တာလေးလုံးလုံးလဲမယ်ဆိုရှေ့မှာလဲသူက constantly rotate လို့ကျွန်တော်တို့ဖြည့်ခဲ့တယ်လေ
အဲ့တော့ကျွန်တော်အောက်ကနေကြည့်ရမလားအပေါ်ကနေကြည့်ရမလားဒါမသိဘူးဖြစ်နေတော့ကျွန်တော်ဒီနှစ်ခုတွေကတစ်ခုဖြစ်မယ်ဖြစ်နေaccelerate up လို့ရွေးကြည့်မယ်သူပါပြောမလဲမှန်နေတယ်ဟိုရေးစားပါလေโอเคအဲ့ဆိုကျွန်တော်ဆက်ကြည့်လိုက်မယ်နော် Equations are fairly simple if you assume that you know the constant of proportionality between the force and the square of the RPM and the constant proportionality between the drag moment and the square of the RPM. Drag moment ဆိုတာကျွန်တော်ဒီ motor တိုင်းလေကျွန်တော် right hand rule သုံးလိုက်ရင်ဒီ force ကလက်ချောင်းဆိုရင်လက်ညိုးကကျွန်တော်တို့က force လက်မဆိုရင်ကျွန်တော်ဒီလက်ညိုးအကွေးရဟိုပါပေါ့ moment. You can calculate the resultant force quite easily. It's the sum of the four thrusts. Resultant force ကိုတွက်ပြတာ motor တစ်လုံးစီမှာလည်း force ရှိမယ်။ Now ကျွန်တော်တို့ရဲ့ဒီ A3 ဆို set နော် weight ပေါ့ mg a တဲ့ and the gravity force. And if you know where the center of mass is, you can quickly calculate moments about the center of mass. Equation တွေမမြင်ပါဘူး။ moment က f နဲ့ distance တွေကိုမျှတာပေါ့။ဒီထောက်မှန်ကြတဲ့ distance တွေကိုမျှတာ။ဟုတ်။ f ကတော့ရှင်းရှင်းပဲ။ moment ကတော့ moment လည်း m1 m2 m3 m4 ပေါင်းတာပဲဟုတ်။ဒါပေမဲ့သူက and of course သူက f နဲ့ရှင် f into the total moment is obtained by calculating the moments due to the forces exerted by the rotors and the reactions due to the rotors spinning in counterclockwise or clockwise directions. Those reactions are moments and they add to the net moment. In equilibrium, the resultant force is obviously zero and the resultant moment is also zero. But what happens when these resultant forces and moments are non-zero? Well, you get acceleration. To keep things simple, let's first look at the acceleration in the vertical direction. So in the vertical direction, again, every motor thrust is the same and they all add up to ဒီမှာဆို motor thrust နှစ်ခု motor နှလုံးပေါ့ motor နှလုံးလဲတဲ့အရင်ပြရပေါ့နော်motor နှလုံးပဲသူဒီဘက်ကိုsummation နဲ့ပြတာ motor ၄လုံးစာပဲထားပါတော့ပြီးတော့ weight ကပြန်ပြီးတော့ပေါင်းတာနော်g က minus for the weight. But if you increase the motor speeds, then the robot accelerates up. If you decrease the motor speeds, obviously the robot will accelerate down. So a combination of motor thrust and the weight determines which way the robot accelerates. Okay, equation တွေအများကြီးပဲပေါ့နော် လူရောရှိသေးတယ် Okay ကျွန်တော်လည်းအကုန်တော့မသိပါဘူးဒါပေမဲ့တစ်ခါမြင်ပါတယ်တချို့ဟာဟုတ်ဒီမှာဆိုရင်သူကmoment တွက်တာပြတယ်နောက် force တွေ equilibrium မှာရှိအောင်ပြတာနောက် acceleration ပြတယ်ဟုတ်နောက်ထပ်ဘာထပ်ပြောချင်တယ်လို့ရှိတာခင်ဗျကျွန်တော်လည်းပို့ပြီးတော့သိသွားအောင်ဟုတ် Hello ကိုစောမင်းရောက်လာရှိရကျွန်တော် Okay ဒီ equation ကျွန်တော်နည်းနည်းကျွန်တော်ပြန်ကြည့်ရမယ်ဟုတ်လောလောဆယ်တော့လေနည်းနည်းအလှမ်းဝေးနေတယ်လေအရင်ကဖြစ်တာပြီးတော့ပြီးတော့Okay
ကျွန်တော်တို့ဒီပထမဒီ linear ဒီသဘောတရား equation တွေမရလို့ရှိရင်ကျွန်တော်နောက်ပိုင်းဒီ ODE တွေတွက်ရင်တော့ပိုရှုပ်သွားမှထင်တော့နောက်ဆိုကျွန်တော်ဒီ motor wire ကျွန်တော်ပြန်ကြည့်တာအောင် DDI equation တွေ directions. ဒီရှုပ်ရှုပ်တော့ ဟုတ်တယ်ကျွန်တော်အဲ့ mechanic အပိုင်းနေဖြစ်မယ်ဗျာဒါ ဟုတ်တယ်လဲကျွန်တော် like မှန်မှာပေါ့လေ like မှန်မှာပေါ့အခြေခံ equation တွေ ဟုတ်ကဲ့ဒါဆိုရင် resultant force ရယ်ဒါဆို resultant moment နော် like အခုတော့ like မှတ်ထားပါတော့ now acceleration နောက်ဆုံးပိုင်းอ่ะရှင်းပါတယ်ဒီ equilibrium မှာရှိရဟာကိုပြတာနောက်0ဖြစ်ကြောင်းပြတာဟုတ်ကဲ့0ဖြစ်တယ်ဆိုတော့သူငြိမ် hover ဖြစ်နေတဲ့အချိန်ပေါ့နောက် acceleration တိုးတဲ့အခါမှာသူကအပေါ်အမြင့်တက်သွားမယ် ma ဖြစ်သွားတယ်เนาะဒီနားလေးမှာအဲ့ဒါ acceleration ရှိသွားတဲ့အချိန်မှာ equilibrium မဟုတ်တော့သူကအပေါ်မြင့်သွားညင့်သွားနောက်အရှိန်လျှော့လိုက်တဲ့အခါမှာ ma ပဲဒါပေမဲ့သူက minus ပြမှာပေါ့အဲ့လိုမြင်တယ်ကျွန်တော်ကဟုတ်နည်းနည်းတော့wave physics နဲ့ wave กว่าနေနောက်တစ်ပုတ်ကြည့်လိုက်အောင်ဘယ်နှနိုင်ရှိလဲဒီတစ်ပုတ်ပြီးရင်တော့ပါအဲ့ဟုတ်ကျွန်တော်ပြန်တော့ကြည့်ဖို့လိုတယ်ဗျ Now let's talk a little bit about control. Again, I'm going to focus on the vertical direction. So ဒါဆိုရင်ကျွန်တော်တို့ကဝဲနေရမှာပေါ့အရှိန်တစ်ခုတော့ရှိတယ် let's think about controlling height. What you'd like to do is to drive the robot to a desired vertical position, either up or down. Let's use X to measure the vertical displacement. Clearly, the acceleration is given by the second ဒါကတော့ကျွန်တော်သိပါတယ် x ကနေ a ပြောင်းရင်နှစ်ခါရှိတယ် derivative of position. If you look on the left-hand side, you'll see the sum of the forces. Let's call U the sum of the forces divided by the mass. ဒီဟာကြီးကို m နဲ့စားလိုက်တယ်ဒါ let's call u sum of the forces ဆိုတော့ပြောSo you have now a very simple second-order differential equation with an input U and a variable X such that U is equal to the second derivative of X. dynamic Our system goal to control this vehicle is to determine the function U such that the vehicle goes to the desired position X. Throughout this course, we will provide supplementary material delivered by that will provide background and extra description on. Oh, ကျွန်တော်ဒီ link မှာတဲ့သူက background knowledge တွေသူကကြည့်လို့ရတယ်တဲ့ The mobile mathematical models of physical system refer to supplementary dynamical system. This will open a new window. တွားကြည့်ကြည့်မယ်မလွယ်ဘူးပဲ supplementary material တဲ့ introduction ကြည့်ကြည့်မယ်ဗျာဘာပြောတာလဲ Hi, and welcome to the Supplementary Materials for the Aerial Robotics course of the Robotics Specialization. This series of videos will introduce you to topics in mathematics, dynamics, and controls that we'll use throughout this course. First, I want to briefly introduce myself. My name is Sarah Tang, and I'm a PhD student at the University of Pennsylvania. My research interests are in developing motion planning algorithms that will allow autonomous robots to perform tasks in cluttered environments. Specifically, I'm interested in three types of problems. First, I'm interested in developing algorithms for a specific class of systems called hybrid dynamical systems. These are systems that have multiple modes of operation, each with their own sets of dynamics, and discrete events trigger transitions between these different modes.
The challenge in planning for these systems is in planning not only the behavior of a system within a specific mode, but also in planning when and how the system will transition. An example of this type of system is a quadrotor with a cable suspended payload. In this case, pickups and releases of the payload are the discrete events that trigger transitions between the with and without payload modes. In our lab, we've equipped a quadrotor with an electromagnet, allowing it to pick up magnetic payloads. And our algorithm is able to generate trajectories that pick up objects and release them to drop at desired locations. Second, I'm interested in planning for higher order under-actuated systems. These systems have many degrees of freedom, but cannot directly control all these degrees of freedom to arbitrary configurations. Again, a quadrotor with a cable suspended payload is an example of this type of system. Both the quadrotor and the payload can rotate and translate in 3D space. However, they cannot do this independently. In fact, the trajectory of the payload determines a required configuration for the quadrotor. Our goal is to plan aggressive motions for this system. For example, suppose the quadrotor comes across a window obstacle where the height of the window is smaller than the length of the cable. Our algorithm can generate a trajectory that contains the necessary swing to bring both the quadrotor and the payload through this narrow gap. Wow. Finally, I'm interested in the multi-robot planning problem. In this problem, we are given a team of robots at set start positions. These robots must navigate to a set of goal locations. However, the goal that each robot must navigate to is specified beforehand and cannot be changed. The goal of this problem is to generate trajectories that will bring each robot to its goal while avoiding collisions with each other. Throughout this course, I will be delivering supplementary videos. These videos will serve three purposes. First, we hope to provide you with some technical background on concept used throughout the course. Second, we'll work through some example problems that will help you with the quizzes and the exercises. And finally, there will be MATLAB demonstrations that will help you as you work through your programming assignments. I'm glad to see that you're taking this course, and I look forward to working with you. တရားသူ့အကြောင်းမိတ်ဆက်ရင်လည်းသူနောက်သူနဲ့ drone နဲ့ပတ်သက်တဲ့ဟာလေးပြောသွားတာပေါ့သူစိတ်ဝင်စားတဲ့ဟာလေးတော့9နာရီတော့ထိုးပြီဟုတ်ဆက်ကြည့်ကြအောင်လားဟုတ် Dynamic ဟုတ်ချိန်ရလေးလားဟုတ်ကဲဒါ3မိနစ်ဆိုကြည့်လိုက်အောင်နော် In this segment, we'll formally define a dynamical system and look at the mathematical models of some example dynamical systems. A dynamical system is a system in which the effects of input actions do not immediately affect the system. For example, if you turn on the thermostat in a cold room, the temperature in the room will not immediately rise to the set temperature. It will take some time for the room to actually heat up. Similarly, if you press the gas pedal in your car, it takes time for your car to speed up to the desired velocity. The dynamic system အကြောင်းသူပြောထားပါဘောဒီသူကချက်ချင်းမဖြစ်တဲ့ချက်ချင်းတက်ရောက်မှုမရှိတဲ့ system ဖြည်းဖြည်းချင်းစီမှာတက်ရောက်မှု Dynamical system is defined by its state, which is a collection of variables that completely characterizes the motion of a system. The most common states are the positions and velocities of physical components of the system. The states of a system are commonly denoted by the variable x. As we've seen in lecture, we use the notation x of t to describe the values of the system states over time. This function x of t is often characterized by a set of governing ordinary differential equations. The order of a system refers to the highest derivative that appears in the governing equations. In lecture, we analyze the dynamical system x double dot equals u. We see that the second derivative of x is the highest derivative that appears in this equation. Therefore, x double dot equals u represents a second order system. Next, we'll see a few more examples of dynamical systems and how they are modeled. An example of a one-dimensional dynamical system is a mass on a spring. The mass can only move backwards and forwards in the y direction. The mass's position is governed by the following ordinary differential equation. We see that the highest အောက်က equation လေးကြည့်
M Y ဆိုတာကဒီအရွေလေးပေါ့ Y နှစ်ခါရှိတ်ထားတော့ A ဖြစ်မယ် MA plus A YT ဆိုတော့အရွေ Spring constant ဖြစ်မယ်ဒါ Spring အတွက်ဖြစ်မယ်နောက် U ရဲ့ဟုတ် Derivative of y to appear in the equation is the second derivative, making this a second-order system. The state of the system is the position and velocity of the mass along the y-axis. The input to this system is an additional force on the mass. An inverted pendulum on a cart is an example of a two-dimensional dynamical system. Here, the cart is allowed to drive along the y direction, while the pendulum is simultaneously allowed to fall. The motion of this system can be modeled by the following set of coupled ordinary differential equations. We see that once again, the second derivatives of the cart position and pendulum angle are the highest derivatives to appear in the equations, making this a second-order system. There are four states in this system. The first two are the positions of the cart and the pendulum, and the last two are their velocities. The input is an additional force on the cart itself. Here, we assume that we cannot directly apply a force to the pendulum. Finally, consider the quadrotor. In this week's lecture, we only looked at the motion of the quadrotor in the z direction. As a result, we were able to model it as a one-dimensional system. However, it turns out that to completely characterize the motion of the quadrotor, we need to know its xyz position and angular orientation, as well as its linear and angular velocities. We'll talk more about the dynamic equations of the quadrotor in the coming weeks. Okay. တော့ကောင်းစားပါဟုတ်ဒီမှာဘာလို့ဟုတ်တချို့သိတဲ့လူများရှိလားနော်3မိနစ်လားတော်တော့မြန်လာတယ်သူကဒီ control ကြောင်း control dynamic system control ကြောင်းပြောသွားရပေါ့ဒီ U ရယ်နောက် constant အဲ့ဒါတွေက mechanic တီမှာရမယ်တွေ့ဟုတ်ကျန်တဲ့လူတွေရောဘယ်လိုမြင်ကြလဲဒီဟာဟုတ်ပြီအခုလိုက်မိလားခင်ဗျဟုတ်လိုက်မမီသူ့မှာဘာတွေသိတာလဲ pre-request တွေရှိသေးတယ်ကျွန်တော်တစ်ချက်သွားကြည့်လိုက်အောင်သူ့ရဲ့ beginner level ရတယ် beginner လို့တော့ပြောတာhow it works environment you are exposed okay ကျွန်တော်နည်းနည်းထဲဝင်ကြည့်လိုက်မယ်သူအရှိမလေ့လာခိုင်းတာတွေဘာတွေများရှိမလားဒီမှာ pre-request တွေတော့တွေ့ Students taking this course are expected to have some linear algebra, single variable calculus, differential equation. သင်ချပိုင်းရပါ programming မှာ MATLAB နဲ့ Octave တဲ့ MATLAB လိုပဲတဲ့ကျန်တာ control လို့ပါတော့မပြောတာဟုတ်ပါပြီဟုတ်ကျွန်တော်ဆွမ်းနာကြည့်လိုက်တဲ့ဟာမှာပေါ့ကျွန်တော်ပြောမဲ့လူများရှိသေးလားခင်ဗျဟုတ်ဒါဟိုးလုံးဝအဆက် pre request မဟုတ် background information မဟုတ်ဘူး hello ဟောလေဟောဆိုတာ
ဟုတ်ကျွန်တော်တို့ဘာတွေဖြည့်ဖို့လိုလဲဟုတ်ဆရာ hello လို့ပြောလိုက်ဒီလမ်းကြီး ညာ အခုက hello လို့တရားပြောလိုက်တာ ဟုတ်လား hello ဆိုပြီးတော့ โอเคမပြောတော့ဘူးနဲ့တူပါတယ်ဟုတ် ဟောလေအမလေးကျွန်တော်နည်းနည်းလေးအပေါ်တက်ကြည့်လိုက်နည်းနည်းလေးအဲ့ဒါခုနကကိုမမြင်လိုက်ပေါ်တယ်အဲ့ဒီမှာကျွန်တော်တို့ဘာလေးတွေ့လာဟောလေ plan model ညာ plan model ဟုတ်ကဲ့ plan model ညာလေး ဒီအပေါ်ကကျွန်တော်ဒီ state input တွေဆိုတော့ကျွန်တော်မေးချင်တာတစ်ခုကကျွန်တော်အဲ့သဘောတရားတွေနားလေကြလားမသိဘူး ဟုတ်တယ်သဘောတရား နားလေကြလားကျွန်တော်သိချင်တာအဲ့ဒါလေး okay state import ဘာဖြစ်လို့ကျွန်တော်က state import လို့ခေါ်လိုက်တာလဲဆိုတော့ဟို तू ကအောက်ကဒီ plan model ကို तू က state space အနေနဲ့ဟုတ်ကဲ့ state space အဲ့တော့ကျွန်တော်ကဒီ system တစ်ခုကိုဖော်ပြလို့ရှိရင်ကျွန်တော်ကနှစ်မျိုးဖော်ပြလို့ရှိတယ်ပထမတစ်ခုကဒီ state space နဲ့ဖော်ပြတယ်ဟုတ်နောက်တစ်ခုက transfer function နဲ့ဖော်ပြတယ်ဟုတ်ဒီ system ကိုကျွန်တော်ဒီ system ကိုကျွန်တော် equation နဲ့တွက်လိုက်တဲ့အခါမှာကျွန်တော်ကဒီတွက်လို့ရှိရင် state space ဆိုလို့ရှိရင်ကျွန်တော်က multiple input multiple output ရတယ် system တစ်ခုကိုလေအဲ့လိုမျိုးပဲကျွန်တော်က single input single output ဆိုလို့ရှိရင်ကျွန်တော်တို့ကဒီ transfer function နဲ့ဖော်ပြလို့ရတယ်အဲ့တော့ဆိုကြပါစို့ကျွန်တော် dynamic system တစ်ခုကိုပဲကျွန်တော်ဖော်ပြတဲ့အခါမှာပေါ့နော်ဟိုအရင်တော့ classical method တွေမှာကျွန်တော်တို့တွေက transfer function အသုံးရတယ်ပေါ့အခုနောက်ပိုင်းဟိုဒီ modern ဘက်မှာတော့ကျွန်တော်ဒီ state space ကိုခုနကဟိုမှာသူပြခဲ့တယ်လေ dynamic system ကျွန်တော်ဒီ mass spring ဒီလှုပ်ရှားတဲ့ဟာရဲ့ဒီ mathematical equation ကိုပေါ့နော်သူကဒီ physics law ကနေသူကဟိုယူပြီးတော့ကျွန်တော်တွက်လိုက်တယ်တွက်တဲ့အခါမှာသူကဘာရတော့နောက်ဆုံး equation ရှင်းတဲ့အခါရှင်းတဲ့အခါဘာရတော့လဲသူကဒီ second order ရ second order လေ second order ကိုသူကဒီထိတ်မှာတွေ့လားသူကsecond order ပေါ့ second order ကကျွန်တော်ကဒီကျွန်တော်ကဒီ differential equation ကိုကျွန်တော်ဒီ second order သူတော့နှစ်ခါပြန်ပြီးတော့ပြန် shade ရတယ်ဒီပေါ့လေသူကဘာဖြစ်လို့သူက acceleration velocity ရပါတယ်ဟုတ်ပြန် shade တာအဲ့တော့ तू ကအဲ့ကြောင့် तू ကဒီမှာဆိုလိုတာ second order system ဒီမှာလည်းဒီကျွန်တော်ဒီ motor ဒီ quadratic sorry ဒီဟိုဒီသူတို့ကုသုံးတဲ့ဒီ drone ကို तू equation ရှင်းလိုက်တဲ့အခါမှာ तू က second order ပဲရအောင်အဲ့တော့ तू ကဒီ plan model မှာ तू ကတွေ့လား h equal to ဖြစ်သွားအဲ့တော့ h ကသူ့ရဲ့ခုပေါ့နော် तू import ပေါ့ तू အခြေအနေပေါ့နော်အဲ့တော့ဆိုကြပါကျွန်တော်ကဒီ speed ကို control လုပ်ချင်တာလားဒါတော့ကျွန်တော်ဒီ angular velocity ကို control လုပ်ချင်တာလားအဲ့အားလုံး तू ကတစ်ခုတည်းနဲ့ပြတော့သဘောတရားလေအဲ့တော့ तू ပြောတာဒီ state မှာဆိုလို့ရှိရင်ဒီ state တော့ तू ဘယ်ပုံစံ model ရှိနေမယ်အဲ့ model ရဲ့ import က h တန်ဖို့ရှိမယ် u တန်ဖို့ရှိမယ် तू အဲ့လိုမျိုးဟုတ်အဲ့အားလုံး तू က real number ပေါ့လေတော့နောက်ပိုင်းကျရင်ကျွန်တော် model တွေအကုန်လုံး तू ကဒီ dynamic system ပေါ့ဒီမှာဆိုလို့ရှိရင် तू က second order သုံးတော့မှာဟုတ်ကဲ့ second order တော့ဟုတ်ကဲ့ဆရာအဲ့ဆိုရင်ကျွန်တော်တို့ဒီ state space ဆိုသူတို့ပြောတဲ့ equation တွေသိအောင်ကြာဘယ်လိုလေ့လာတယ်လဲခင်ဗျာဟုတ်အဲ့ဒါတွေကကျွန်တော်တို့ကဒီသက်ဆိုင်ရာဟိုကနေပြီးတော့ရတယ်ဆိုကြပါစို့ကျွန်တော်က system တစ်ခုကျွန်တော် control လုပ်တော့မယ်ဟုတ်ပြီအဲ့ system ကဆိုကြပါစို့ကျွန်တော်ကဒီ mechanical နဲ့သက်ဆိုင်နေပေါ့နော်ဘလို့ချင်းဒီ mechanical မှာသူတို့ law တွေရှိတယ် law တွေရှိတယ်အခြေခံ formula ဒီလိုလဲ feature မှာသူရဲ့အခြေခံသူ law တွေရှိတယ်များသောအားဖြင့် Newton law သုံးလို့ရတယ်ယူတဲ့ equation တွေရှိတယ်ခုန mass spring dama တွေပါကျတော့ physical နဲ့သက်ဆိုင်အဲ့လိုပဲကျွန်တော်တို့ဒီ electronic မှာလည်းကျွန်တော်တို့ခုကဆိုတော့ကျွန်တော်ဒီ ILC circuit C ILC C ကို ILC ဟုတ်ကဲ့ကျွန်တော်ယူလိုက်သူလဲ second order ရလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီ capacitor နဲ့ဟိုကနေဆက်ကြည့်ပါလေသူလဲ second order ရ resistor နဲ့ဟုတ်အဲ့တော့သဘောတရားကကျွန်တော်ကဒီ system တစ်ခုကို control လုပ်တော့မယ်ဆိုလို့ရှိရင်အဲ့ system ခုနကဟိုညီမေးသလိုပဲ equation တွေဘယ်ရမလဲဆိုတော့သူကအသေးမရှိဘူးကျွန်တော်တို့တွေကတက်ဆိုင်ရာကျွန်တော် system တစ်ခုရဲ့ဒီတက်ဆိုင်ရာကျွန်တော် equation ရှားတာများသောအားဖြင့်တော့တွက်ပေးပြီးသားရှိတယ်ကျွန်တော်ကဒီခုဒီမှာဆိုလို့ကျွန်တော် DC motor တွေရှိမှာ sorry motor တွေရှိမှာပေါ့နော်ဟုတ်ကဲ့ motor ဆိုလို့ရှိရင်လေဒီ motor ရဲ့ကျွန်တော် equation ကိုရှားဒီမှာဆိုလို့ရှိရင်ခုနကသူရှေ့ကခုနကျွန်တော် equation တွေကိုကျွန်တော်ကြည့်နေသူမှာဒီ force over ရှိမယ်သူလဲတဲ့ဒီ equation ပေါ့နော်သူကကြတော့ဒီမှာပြီးလို့ရှိရင်ဒီ mass ပေါ့ဒီသူ့ရဲ့ weight body ကအောက်ကိုပြန်ဆွဲတာကိုကျွန်တော်ဒီမှာတော့ physics သဘောဆိုတော့သူကဟိုခေါ်တာပေါ့ rigid body ခေါ်တာပေါ့နော် rigid body ကတော့ weight
ရှိလို့အောက်ပြန်ဆင်းပါဦးအဲ့တော့ဘယ်အချိန်မှာအဲ့ဒီကဆက်ဆက်မှုကို तू ကဒီမှာသက်ဆိုင်တဲ့ equation လေးတစ်ခုခုနကကျွန်တော်ကြည့်တော့ equation လေးပြထားတယ်လေကျွန်တော်အဲ့ equation လေးကိုကျွန်တော်အခြေခံပြီးတော့ကျွန်တော်ကခုနပြောတဲ့ဒီသူ့ရဲ့ဒီ system ပေါ့ဒီမှာတို့ကြည့်ရတော့ဒီမှာ linear second order system ပေါ့နော်သူ့လိုရအောင်တွက်များသောအားဖြင့်တော့အဲ့ဒါတွေကတွက်ပြီးအဲ့ဒါတွေကသင်္ချာသမားရဲ့ပူပြီးတွက်တာများသင်္ချာသမားတွေကဒါလည်းရင်အဲ့လိုမျိုး model တစ်ခုရလုံးဆောင်မှု equation ကိုတွက်ပြီးလို့ရှိရင်ကိုယ်သမားတွေကအဲ့ model ပေါ့နော် system ပေါ့ကျွန်တော်တို့လိုချင်တဲ့အခြေတစ်ခုကိုဘယ်လိုကိုလုပ်ရမှာဆိုတာကို तू ကဟိုပြတာတွက်ပြတာပေါ့ခုန तू ဒီတိုင်းမလားမသိဘူး तू ခုနပြောသွားရင် dynamic system ရဲ့သဘောတရားကိုသူတို့ရဲ့အယူဆတစ်မျိုးသူတို့အယူဆဘယ်လိုလဲဆိုတော့ဒီ system တစ်ခုကိုကျွန်တော်ကဒီပြောင်းလဲတဲ့အခါမှာပေါ့နော်ချက်ချင်းမပြောင်းလဲဘူးအဲ့လိုမျိုးဆို dynamic system လို့ဆိုလိုတာပေါ့နော်အဲ့တော့ကျွန်တော်အခန်းမှာဒီ heater ကျွန်တော်ကဟိုမှာအေးတဲ့နေရာနေရာဆို heater ခေါ်မှာပေါ့ heater ဖွင့်တဲ့အခါမှာချက်ချင်းအခန်းကချက်ချင်းနှွေးမသွားဘူးလေအဲ့နှွေးတဲ့ကိုရောက်ဖို့အချိန်နဲ့တစ်ခုတည်းလိုတယ်ဒီမှာဆိုလို့ချင်းတော့ကျွန်တော် aircon ပေါ့ aircon ကိုကျွန်တော်ဖွင့်လိုက်မယ်ဆိုလို့ရှိရင်ဒီကတော့ကျွန်တော်ကဒီ22လောက်လိုချင်တယ်ဆိုလို့ကျွန်တော်22လောက်ဖွင့်တဲ့အချိန်မှာတော့ချက်ချင်းအေးမသွားဘူးအဲ့ထီရောက်ဖို့အချိန်နဲ့တစ်ခုတည်းလိုတယ်ဟုတ်ကဲ့သူကအဲ့လိုအချိန်နဲ့တန်းတဲ့ထီရောက်တဲ့ဟာကိုကျွန်တော် stable point လို့ခေါ်တာပေါ့နော်အဲ့လိုရောက်ဖို့ကိုသူကကျွန်တော်ကအမှကျွန်တော်ဒီအခန်းထဲအပူပြောင်းလဲတဲ့နှုံးဆိုတာရှိတယ်အဲ့ဒါ system ပေါ်မူတည်တယ်ကျွန်တော်ကဒီ22 degree ကိုကျွန်တော်ကချက်ချင်းနှိပ်လိုက်တယ်သွားတော့ဒီသူအခန်းထဲအပူနဲ့ free နဲ့ပြောင်းလဲသွားတယ်အဲ့တော့တချို့ aircon တွေကစိတ်ဝင်စားကောင်းတာ22 degree တက်ပူပြီးအေးသွားတဲ့အချိန်တွေရှိတယ်ပြီးတော့ပြန်ရော့သွားရော့ပြီး22မှာပြန်ငြိမ်သွားတယ်ထို့ကြောင့်လည်းဖြည်းဖြည်းချင်းတက်ပြီးတော့22 degree မှာပြန် stable ကျသွားဆိုတာအဲ့လိုမျိုးပေါ့နော်ဒီအခန်းထဲအပူပြင်ပြောင်းလဲမှု system တနည်းပြောလို့ရှိရင်ဒီ aircon ကနေပြီးတော့ဒီကျွန်တော်တို့ဒီအေးထုတ်ပြီးတဲ့စနစ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကတကယ်ဒီ model လေးမှာကြည့်လို့ရှိရင်ကျွန်တော်သူ့ရဲ့ equation ကိုသိမှရ equation ကိုလေဟုတ် equation ကိုသိရင်တော့ဒီအခန်းထဲမှာအပူတွေဘယ်လိုပြောင်းလဲလဲပေါ့နော်အဲ့လိုမျိုးတွက်လို့ရအခုလည်းအဲ့လိုပဲသူလည်းဒီကျွန်တော်ဒီ control လုပ်တော့မှဆိုလို့ရှိရင်ကျွန်တော်မဖြစ်မနေသူ့ရဲ့ဒီ mathematical model ကိုကျွန်တော်သိအောင်မသိလို့မရအဲ့ control ကတော်တော်လေးရှုပ်တယ်ပြောတာတော့ဒီမှာကျွန်တော်ကဒီ single variable calculate ပေါ့ single variable calculate ကကျွန်တော်တို့ဒီ multi variable မဟုတ်တဲ့အတွက်တော့ကျွန်တော်တို့ဒီအရင် grade 10အခု grade 11ပေါ့နော်ဒီကျွန်တော်ဒီ grade 10 grade 11တော့သင်ခဲ့တဲ့ calculate နဲ့ပြီးတယ် multi variable မဟုတ်ဘူးလေဟုတ်အဲ့ဒါကြောင့်မို့လို့ပြီးလို့ကျွန်တော်ဗမာခတ်သွားမလဲဆိုရင်ခုနကသူပြောပြတဲ့ဒီ differential equation မှာရှုပ်သွားလိမ့်မယ် differential equation ကပါလဲဆိုလို့ရှိရင်ကျွန်တော် system တစ်ခုရဲ့အခြေအနေကိုပေါ်ပြတဲ့အခါမှာကျွန်တော်ကဒီအဲ့ differential equation နဲ့တော့ကျွန်တော်ပေါ်ပြတာပါဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့လေ့လာတဲ့လူတွေအနေနဲ့ဒီ equation တွေကိုသူပေးထားတဲ့အတိုင်းမှတ်သွားရမှာပေါ့အခု course မှာဆိုရင်ဟုတ်hello ရလာမသိဘူးသူ plan model ကိုပြထားတယ် plan model ကျွန်တော်နည်းနည်းဆက်ကြည့်လိုက်အောင်နည်းနည်းဆက်ကြည့်ကျွန်တော်နည်းနည်းမြင်သွားလိမ့်မယ်ဟုတ်ကဲ့ The control problem. The system we have is a very simple system. It's a second order linear system. You're trying to figure out what u of t, what function of t that is u, drives x to a desired position, x desired. If you have a desired trajectory, in other words, x desired as a function of time, you want to synthesize the control input u of t that allows the vehicle to follow the desired trajectory. In order to do that, let's define an error. The error function is essentially the difference between the desired trajectory and the actual trajectory. So the larger the error, obviously, the further the deviation from the actual trajectory from the desired trajectory. What you'd like to do is to take this error and decrease it to zero. More specifically, we want this error to go exponentially to zero. In other words, we want to find u of t such that the error function satisfies the second order differential equation. Why this differential equation? Well, in this differential equation, there are two unknowns, kp and kv. If I select appropriate values of kp and kv, more specifically, if I ensure that these values are positive, I can guarantee that this error will go exponentially to zero. Okay. To learn more about it means to convert exponential to zero. Supplementary ရေးပဲပြန်ညွှန်းတယ်ပေါ့ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်တို့ဒီဟာကို
နောက်နေ့မှဆက်ကြည့်လိုက်မှာပေါ့ကျွန်တော်ဂျားရက်ထဲမှာလည်းဒီ supplementary ဟာတွေကိုတစ်ချက်ကြည့်ကြည့်ပါနားမလည်ရင်ကျွန်တော် group ထဲမှာဆွေးနွေးကြမယ်ပေါ့ဟုတ်ကဲအားဆိုင်ဟုတ်ကျွန်တော်မေးရှိအောင်မညာဟုတ်ဒီအကုန်လုံးနားမလည်နည်းနည်းလေးရောလိုက်နိုင်ရလားဟုတ်ဒီပါဟုတ်ပြောကြည့်ပါဟုတ်ကျွန်တော်နည်းနည်းစီစဉ်ပြောင်းလို့ရဟုတ်ဟယ်လိုโอเคကိုမင်းကျော်တော့ဟုတ်ကဲ့ပါကိုမင်းတော့ညာအဆင်ပြေဟုတ်တော်တော်များများတော့မလိုက်နိုင်ဘူးဗျအမှန်တမ်းပြောရင်ဟိုဘယ်လိုလဲဟိုခုနလိုမျိုးသူတို့များတော့ပေါ့အဲ့လိုမျိုးပုံစံပြောရလေနားလဲခုနလိုအဲ့ကွန်ပျူတာတွေနဲ့အခုထားတွေနဲ့ဆိုနည်းနည်းရှုပ်သွားတယ်ဗျတိတ်မလိုက်နိုင်ဘူးဟုတ်ကဲ့ကျွန်တော်လည်းလို့ပါပဲဟုတ်ဟိုလေကျွန်တော်လေးတစ်ခုဖြတ်ပြောချင်တော့ဟုတ်သူကကျွန်တော်ဒီလိုမျိုးကျွန်တော်တို့တွေးလိုက်မယ်လေဆိုတော့ကျွန်တော်အရင်တော့ခုနပြောရတဲ့ဒီ thread တွေဘာညာပေါ့နော်ဒီကျွန်တော်ဒီ input တွေကိုဆိုလိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်အရင်တော့လုပ်ခဲ့တာကရှင်းနေခဲ့တာကျွန်တော်ရိုးလေးပဲဆိုတာကဒီကျွန်တော် drone တစ်ခုရဲ့ဒီ function ပေါ့လေကျွန်တော်ခုန thread တွေပါမယ်ဘာညာပါမယ်ပေါ့နော်ဒီ motor ရဲ့ဒီသူ့ရဲ့ဒီ exit ကဘယ်လိုလဲတယ်ပေါ့နော်ဘယ်လိုမျိုး speed up လို့ပေါ့အခုကဘယ်လိုလဲဆိုတော့ကျွန်တော် control ပါလာတယ်ဆိုတော့ model လည်းဒီမှာသူပြောတယ်ကျွန်တော်တို့လိုချင်တဲ့ဒီမှာလေ design ရပါတယ်လေဟုတ်ကျွန်တော်တို့တွားကျင်တဲ့နေရာကိုကျွန်တော်တွားခိုင်းတာပေါ့နော်အဲ့ဒါကိုကျွန်တော်တွားကျင်တဲ့နေရာကိုတွားဖို့အတွက်ကိုကျွန်တော်တို့ဒီလုတ်လိုက်တဲ့ကျွန်တော် signal တစ်ခုနှိပ်လိုက်လို့ရှိရင်အဲ့ signal ကဘယ်လို effect ဖြစ်ရမလဲဆိုတော့ဒီ HD ပေါ့နော် HD ဆိုတာကျွန်တော်တစ်ခုလုတ်လိုက်လို့ပြောင်းလဲသွားတဲ့ဒီ HD ဆိုတော့ဒီအချိန်နဲ့မြပြောင်းလဲမဲ့ဒီ H တန်ကြီးကကျွန်တော်ဒီ H desire T ကိုသူကတူညီရမယ်အဲ့တော့စလို့ချင်တော့ကျွန်တော်တူညီမှာမဟုတ်ဘူးနော်အဲ့တော့ဘယ်လိုဖြစ်လဲကျွန်တော် air လေးတစ်ခုရလိမ့်မယ်ကျွန်တော် H desire တွေကသူကဆိုကြပါစို့ကျွန်တော်တို့လိုချင်တာကဘယ်ကိုဘယ်လောက်ရွှေ့စေချင်တယ်သို့တော့လက်ရှိရှိနေတဲ့ H ကလေးကဘယ်လောက်ပဲရှိနေသေးတယ်ဆိုကြပါစို့ကျွန်တော်ကဒီရေးပြီးနော်ကျွန်တော် stable point မှာဖြစ်နေတယ်သို့တော့ဒီကောင်က stable point မှာနည်းနည်းလေးစောင်းနေလိမ့်မယ်အဲကျွန်တော်တို့လိုချင် design ပွားအောင်မရဘူးအဲ့ error ပမာဏလေးရှိတယ်အဲ့တော့ကျွန်တော် control ကဘာလုပ်ပြရမလဲအဲ့ error ပမာဏကိုကျွန်တော်က short ချပြရအဲ့ error ပမာဏ0ဖြစ်သွားလေပိုကောင်းလိမ့်မယ်ဒီလိုဆိုရင်ကျွန်တော်တို့လိုချင်တဲ့ design point နဲ့ဒီသူ့ရဲ့ဟိုနဲ့ကျွန်တော်တို့ဒီလက်ရှိဖြစ်နေတဲ့ actual point တွေကအတူတူပဲလေအဲ့တော့ဒီ design နဲ့ actual နှုတ်လိုက်ဘာလို့အောင်ဖြစ်နေချင်လို့အဲ့တော့ကျွန်တော်ဘာလုပ်လဲကျွန်တော်ဒီပေါ့နော် error တန်ကြီးကကျွန်တော်ကဒီမှာတွေ့လား converge ဖြစ်ရမယ်သူက exponentially to 0ဆိုတာကဖြည်းဖြည်းနဲ့သူကဒီ0ပမာဏကိုသူပြောင်းလဲအစပိုင်းတော့ error ပမာဏအကြီးဖြစ်အောင်ဖြစ်နေတယ်သူက100 200ဖြစ်နေတယ်အဲ့တော့တစ်စက္ကန့်လေးကြာတယ်ဒီကောင်ချက်ချင်းကြောကြာပြီးတော့0ရှိကိုပြစ်ကတ်သွားဒါကတက်နိုင်တော့အချိန်အတိုင်းအတာပမာဏအနည်းဆုံးကရောက်ရင်ပိုကောင်းတာပေါ့လေအဲ့တော့ကျွန်တော်စဉ်းစားဖို့လိုရလေသူကဒီ UT ပေါ့နော်အဲ့တော့ UT ဆိုတာက UT signal ကဘာလဲဆိုတော့အဲ့ UT ရဲ့လုတ်ဆောင်ချက်ကပြောတာ UT ကဘာလုပ်ပြရမလဲဆိုလို့ရှိရင်ကျွန်တော်ဒီ error ပမာဏကြီးကိုကျွန်တော်0ထိရအောင်ကျွန်တော်လုပ်ပြရမယ်အဲ့တော့လုပ်ပြဖို့အတွက် तू ကပါရာမီတာနှစ်ခုသုံးပလိုက်တယ် KB နဲ့ KP နဲ့အဲ့တော့ KB နဲ့ KP ကိုကျွန်တော်ကဒီတင့်တော်တဲ့တန်ကြီးမှန်ကန်တဲ့တန်ကြီးသာရှာနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ခုနဒီ plan ပေါ့နော်ကျွန်တော်ဒီအဲ့ကျွန်တော်တို့လိုချင်တဲ့ plan လဲဆိုကြပါတော့ plan ဆိုတာဒီမှာဆိုကြ plan ဆိုတာကျွန်တော် control လုပ်ချင်တဲ့ပစ္စည်းလို့ယူဆလိုက် plan ကိုလေ plan model ဆိုတော့ကျွန်တော် control လုပ်ချင်တဲ့ပစ္စည်းဟုတ်ကဲ့ electronic စီမှာဆိုရင် circuit တွေဖြစ်မယ်ကျွန်တော် motor တွေဖြစ်အောင်ဒီမှာဆိုရင်သူက drone ပေါ့လေသူ drone လိုချင်တဲ့ဒီ control လုပ်ချင်တဲ့ပစ္စည်းကိုကျွန်တော်ကဒီ controller UT ပေါ့နော် UT အဲ့လိုမျိုးလုပ်ပြီးဖို့တော့ဆိုတော့ error ပမာဏကိုကျွန်တော်0ဖြစ်အောင်ရှာအဲ့ဒါကျွန်တော်အောက်ဆုံး equation မှာတွေ့လာတယ်အောက်ဆုံး equation တော့0လို့ပေးထားတယ်အဲ့တော့ဒီမှာကျွန်တော်တို့သိတဲ့ကိန်းကတော့ error ပမာဏကျွန်တော်သိတယ် error ပမာဏဆိုကျွန်တော်လက်ရှိကျွန်တော်လိုချင်တဲ့ဟာတွေကနေပြီးလက်ရှိရှိနေတဲ့ point ကိုနှုတ်လိုက်တာ error ပမာဏသို့တော့ကျွန်တော် KB နဲ့ KP နဲ့မသိဘူးအဲ့ parameter နှစ်ခုကျွန်တော်ရှာမယ်parameter နှစ်ခုကိုရှာနိုင်လို့ရှိရင်ကျွန်တော်ရတယ်ကျွန်တော်လိုချင်တဲ့အချင်းတွေကိုကျွန်တော်ထိထုတ်နိုင်တယ်အဲ့ဒါလည်းမဆိုလို့ဘောပေါက်လာမသိဘူးဟုတ်ကဲ့အဲ့တော့ KB နဲ့ KB ဘယ်လိုရှာမလဲဆိုတော့သူပြောပြလိမ့်မယ်ဟုတ်ဆက်ကြည့်အောင်ပါလားဆရာဟုတ်နည်းဆက်ကြည့်အောင်လေဟုတ်ကဲ့ Control input that achieves that is given by this very simple equation. Again, the only reason I'm pulling out this control equation is because I want the error to go exponentially to 0, and that will ensure that x tends to x desired. There are two variables in this equation. One is k sub p, and the other is k sub v. You'll see that k sub p multiplies the error
and adds the error times kp to the control function. K sub v multiplies the derivative of the error and adds that to the control function. So one is called the proportional gain, the other is called the derivative gain. And in addition, you need some knowledge of how you want the trajectory to vary. So you're feeding forward the second derivative of the desired trajectory. This is often called the feed forward term. And this completes your control law or the control equation that then you can use to drive your motors. Here's a typical response of what the error might look like if you use such an approach to control. The error starts out being non-zero, but quickly settles down to the zero value. The error might undershoot, go from a positive value to a negative value, but eventually you're guaranteed that it'll go to zero. To summarize, we've derived a very simple control law. It's called the proportional plus derivative control law, which has a very simple form. It has three terms, a feed-forward term, a proportional term, and a derivative term. Each of these terms has a significance. The proportional term acts like a spring or a capacitance. The higher the proportional term is, the more springy the system becomes, and more likely it is to overshoot. The higher the derivative term, the more damped it becomes. So this is like a viscous dashpot or a resistance in an electrical system. By increasing the derivative gain, the system essentially gets damped, and you can make it over-damped so that it never overshoots the desired value. In exceptional cases, you might consider using a more sophisticated version of the proportional plus derivative control. Here you have an extra term, which is proportional to the integral of the error. You often do this when you don't know the model exactly. So for instance, you might not know the mass, or there might be some wind resistance that you need to overcome, and you don't know a priori how much this wind resistance is. The last term essentially allows you to compensate for unknown effects caused by either unknown quantities or unknown wind conditions or disturbances. Okay, now question what? You observe the response to perturbation shown in the figure below. What would you do to increase the speed of the response? ကျွန်တော်တို့ဒီ response ကိုမြင့်ကျင်တဲ့ဆောနာလည်းသူ KB ရဲ့ KP ရဲ့သဘောတရားကိုပြောသွားတယ်ပေါ့ spring နဲ့တူတယ် KB ကKB ကじゃ viscous နဲ့တူတယ် viscous အဲ့တော့ speed ကိုမြင့်ကျင်ကျွန်တော်တို့ကဘယ်ဟာကိုဘာလုပ်ရမလဲ KI gain ကိုတိုးရမယ် KP ကိုလျှော့ရမယ် KB ကိုတိုးရမယ် KP ကိုတိုးရမယ်ကျွန်တော်တို့ spring လို့ဆိုတော့ KP ကိုတိုးတယ်နဲ့ထင်တယ်ဟုတ်ကဲ့ကျန်တဲ့လူတွေရောဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ The downside of adding ဒီအရှိရဟာတွေရောဆွေးနွေးကြည့်ရမှာဟုတ် this additional term is ဟုတ်ကဲ့ဘလို့နားလည်လိုက်လဲပေါ့နော်ဒီသူပြောတဲ့ဟာတွေ Helloတို့နားလည်ကြလားဟုတ်ကဲ့ကျွန်တော်တော့နည်းနည်းတိလာပြီပေါ့ဒီဘာလဲဆိုတော့ရှေ့တော့ကနည်းနည်း control က
ကျွန်းဟာမော်တာကျွန်းဟာ KP တို့ KV တို့ရဲ့သဘောလည်းဟိုကျွန်တော်နည်းနည်းသိထားတယ်ဟုတ်ကျွန်တော်အရှိန်နဲ့ဟိုအဲ့မော်တာဆောင်းထွက်တာဆို KP ကိုတအားမြင့်ထားလိုက်ရင်သူအဲ့ curve က overshoot ဖြစ်သွားကျော်သွားတယ်နော် KV ကကြတော့ဒါ damp ပြန်လို့KP ကိုပြန်ထိန်းတာပေါ့ shoot ဖြစ်တယ်အောင် KI ကကြောင့်ကျွန်တော်fluctuation တွေတွန်းတွေကိုငြိမ်သွားအောင်လုပ်တာ KI ပေါ့ဟုတ်ကဲ့ကျွန်တော်တို့ကမော်တာနဲ့ဆိုင်ရင်KP များနေတော့မော်တာဆက်ဆက်နေရွေးဆိုအရှိန်နဲ့လဲပြီးတော့နောက်ပိုင်းကျမှငြိမ်သွားအဲ့ဆိုလဲအဆင်မပြေသေးဘူးပေါ့ control မှာဟုတ်ရှိတော့ဟုတ်ကဲ့ဆရာဆိုမင်းဟုတ်ကျွန်တော်တို့ပြောပြပါလေဟိုဆိုတော့ကျွန်တော်တို့ကဒီဟိုပြဖို့ဆိုတာကကျွန်တော်တို့ဟိုလိုကြည့်မှရမှာဟုတ်ကဲ့ဘယ်လို form လဲဆိုတော့ system တစ်ခုရဲ့ပြောင်းလဲမှုနှုန်းလေကျွန်တော်တို့တော့ပေါက်လာမသိဟုတ်ကဲ့အဲ့တော့ဟိုကျွန်တော်တို့ဒီဟိုဘယ်လိုပြောပြပါမလဲကျွန်တော်တို့ဒီကျွန်တော် control system ဒီလေ့လာပြီးတော့မလို့ကျွန်တော်လေ့လာဖို့ဒါပေမဲ့မကျွမ်းသေးဘူးဟုတ်ပါဟို Google မှာလေကျွန်တော်တို့ဒီ PID control exam ကိုဆက်ပြရတာဟုတ်ကဲ့ Google PID control exam ဆိုပြီးတော့လေPID control example 哇ပုံလာတယ်image ကိုရှာဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့ကအောက်နဲ့ဆင်းတာဆင်းကျွန်တော်တို့ဒီP style တို့ right style တို့ပေါ်တာတွေ့လားအပြာရောင်လိုင်းလေးဟုတ်ကဲ့အဲ့ဒါလေးဖွင့်ကြည့်လိုက်Python နဲ့ကုန်ပုံလေးတော့ခုနပုံလေးအဲ့ပုံလေးကြည့်လိုက်ကြပါတော့ကျွန်တော်ကပေါ့နော်ကျွန်တော်သူကဟို 2.0 မှာသူ state နဲ့ပြတ်သွားတွေ့တာပြီးကျွန်တော်နောက်ဆုံးလေ 2.0 မှာလေ desire ပေါ့နော်ဆရာဟုတ်ဒါကျွန်တော်တို့ဒီက 2.0 ပေါ့ 2.0 ရောက်ဖို့အတွက်သူဒီကသူ့ရဲ့ system တွေ့လားအများကြီးတောင်းနေပါတယ်သူကလေချက်ချင်းတက်မလာဘူးလေဒီလေးကျွန်တော်2ဒီ3လောက်ကနေစတက်တယ်တက်တော့လေ 2.0 ဒီထိုးတက်သွားတယ်ထိုးတက်ပြီးရင်သူကပြန်ပြီးတော့အောက်ပြန်ကျတယ်ပြန်ကျပြီးရင်ပြန်ကျဒါကဘာအခြေအနေလဲဆိုတော့ကျွန်တော်လုံးဝ control မလုပ်ရသေးတဲ့ system တစ်ခုရဲ့ auto အခြေအနေအဲ့တော့ကျွန်တော်တို့တွေကဟိုပေါ့နော်အဲ့လိုမျိုးအခြေအနေကိုကျွန်တော်ပို့ပြီးတော့ကောင်းအောင်လုပ်ချင်တာတော့ဟုတ်လားမသိပို့ပြီးတော့ကောင်းအောင်လုပ်ချင်တဲ့အခါမှာကျွန်တော်တို့ control term တွေ parameter ကျွန်တော်အများကြီးသုံးဖို့ရှိတယ်အဲ့ထဲမှာအသုံးများတော့ကျွန်တော်က P ရဲ့ I ရဲ့ D ရဲ့အဲ့ဒီ parameter သုံးဖို့ကျွန်တော်အရင်သုံးများတယ် P ကတော့ proportional ပေါ့ proportional ကတော့တရားအချိုးကြတယ်ခုနကဒီ interior တိုင်းရှိမယ် differential တိုင်းရှိမယ်အဲ့သုံးခုကျွန်တော်အမှန်ကန်အောင်ရှာနိုင်လို့ရှိရင်သူကအဲ့လိုမျိုးဖြစ်တော့စတက်ကြတယ်ဖြည်းဖြည်းချင်းတက်ပြီးတော့ stable ကျသွားတယ်တော့ဘာလဲအဲ့တော့ကျွန်တော်အရင်ကဘာသိဖို့လိုလဲဆိုတော့ system တစ်ခုရဲ့ဟိုကလူနဲ့ပုံလေးကိုကျွန်တော်တစ်ချက်လာဟုတ်ကဲ့ကျွန်တော်ပုံလေးဒီပုံလေးကျွန်တော် system တစ်ခုရဲ့ဘာလို့system တစ်ခုရဲ့ကျွန်တော်ကမတွေ့လားအမှလေမာလေ right style လေဟုတ်ကဲ့အဲ့တော့ right style တွက်ပြီးကျွန်တော်သိဖို့လိုတယ်အဲ့လိုပဲ peak time ကိုလည်းကျွန်တော်သိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ right style ကိုလည်းကျွန်တော်ပြင်နေတာဒီမှာ right style က तू က4ချက်မှတက်တာကိုကျွန်တော်ဘာလို့1လောက်ခရက်အစမှတက်တာလဲပေါ့လေအဲ့လိုပဲဒီ peak time က तू က 3.5 ဒီကျွန်တော် 3.2 လောက်ဒီ तू တက်သွားရင်ပေါ့နော်အဲ့တော့ကျွန်တော် short ချပြီးလို့ရှိရင်ဒီမှာတွေ့လား overshoot ratio ဆိုတာရှိတယ် overshoot ဆိုတာဒီမှာ dump ဖြစ်နေတာလေ dump ဖြစ်နေတာအဲ့တော့အဲ့ဒါတွေကတကယ်တမ်းကျွန်တော်ဒီ robot တွေမှာ control လုပ်လို့ရှိရင်အရင်သိတာတော့ stable မကြောက်ဘူးလှုပ်နေကျွန်တော်တို့ကျင်တဲ့ပြောင်းမရဘူးပေါ့နော်အဲ့လိုမျိုးဟို damage ဖြစ်တဲ့အခြေအနေကျွန်တော်အဲ့ဒါကိုလည်းကျွန်တော်က short ချဖို့လိုတယ်တော့တရားကျွန်တော်အဲ့ time တွေကုန်လို့ short ချဟိုကအောက်နဲ့ဆင်းကြည့်လိုက်ခုနကကျွန်တော်ကပုံလေးတွေ့လိုက်ဒီလိုလေးတော့ PID နဲ့ကျူးလိုက်ပေါ့နော်ကျူးလိုက်ဆိုအဲ့လိုမျိုးဖြစ်သွားတယ်ပေါ့ဒီမှာတို့လို့ရှိရင်သူကဘယ်လောက်အချိန်တွေမှာတက်သွားတယ်ဒီမှာလေးဆိုသူလား KB ကိုကျွန်တော်ကတူးထားတဲ့ခါမှာဘယ်လောက်ထိမြင့်သွားတယ်လို့ပြီးရင် KB ကိုဘယ်လောက်ထားရင်သူကဒါအကုန်လုံးကသူကဒီ PO ပဲသူ proportion တယ်ပြီးလို့ရှိရင်ဒီ proportion နဲ့ indicator နဲ့သူနှစ်ခုသုံးသွားတယ်နော်တွေ့လား
PO ကြောင့်ဒီ TI ဆိုတာကျွန်တော် differential တောင်းကျွန်တော်ထပ်ပြီးတော့တော့မှာအဲ့တော့ကျွန်တော် system ရဲ့အခြေအနေကိုကြည့်လိုက်တော့ကျွန်တော် damn မဖြစ်တော့လေဖြည်းဖြည်းချင်းကြာသွားဖြည်းဖြည်းချင်းလို့ဖြစ်သွားဆိုတော့ကျွန်တော်က system တစ်ခုအဲ့လိုအခြေအနေရောက်ပြောင်းအောင်ဘယ်သူကူညီနေလဲဆိုတော့ကျွန်တော်ပါရာမီတာ UT ပေါ့ controller ရဲ့ controller မှာ controller ရဲ့ကူညီနေကျွန်တော်ပြောင်းအောင်ဟိုကသဘောပေါက်လားမသိဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ကဘာသိဘူးလဲဆိုတော့ဒီ system အမှအောက်နေတဲ့စီမံကျွန်တော်ဘူးတာသိရင်ဘာလဲလို့ဘာတော့နော်gas နော်ဟုတ်ပါမပါတော့ဟုတ်ဒီမှာတော့သူကတော့ဟိုပေါ့သူကတော့ဒီမှာသူပြောထားတော့ဒီ PID နဲ့ပဲသူဘယ်လိုကျူးလုပ်သွားတယ်ပေါ့နော်ပါရီဘယ်လိုရှားခါမှာဘယ်လို stable ဖြစ်သွားတဲ့အကြောင်းသူပြတယ်ဟုတ်ကဲ့နော်တေးရောက်ဟုတ်ကဲ့ဟိုလေးကိုပြန်ကြည့်အောင်ကျွန်တော်ဒီအဲ့ lecture လေးကိုအဲ့ဟိုလေးခုနပုံကြည့်လိုက်ပါဦး PID ကိုထုံးပုံကြည့်လိုက်ဟုတ်ကဲ့ဒါလေးလားမအဲ့ဒါပေးလိုက်လို့ရပြီကျွန်တော်ခုနဒီကိုကေက image တွေပါလေဟုတ်ကဲ့အဲ့ဒီအောက်မှာတော့တွေ့ရတိုင်းနေအများကြီးလေ့လာမှာ PID control basis ဆိုပြီးတော့လေခုနကျွန်တော်နှိပ်ထားတဲ့ဟာလေးကိုနှိပ်လိုက်ဘယ်ဟာလေးလဲဗျာရတယ်ကျွန်တော်နောက်တော့မယ်အကောင် PID ကြောင့်ကျွန်တော်ထပ်ပြီးပြန်ဆွေးနေတော့ဟုတ်ကဲ့ကြာတော့မှာဟုတ်ကျွန်တော်လက်ထားပြန်တော့ကျွန်တော်ဒီညတော့ဖြတ်လိုက်တော့မယ်ဟုတ်that your differential equation now becomes a third order differential equation. The reason for that is you've suddenly added an integral in the mix, and if you want to eliminate the integral, you have to differentiate the whole equation one more time, introducing a third derivative. However, the benefit of this is that this integral term will make the error go to zero eventually. So here are three examples of the system based on what values you pick for the proportional gain and the derivative gain. If both the gains are positive, you're guaranteed stability, as you see on the left side. If K sub V is equal to 0, then you're guaranteed marginal stability. While the system will not drift, you'll find that it will oscillate about the desired value. Of course, if one or the other gain is negative, then you essentially get an unstable system. You could. system မှာဖြစ်သွားတဲ့ gain တွေပေါ်မူတည်ရောဖြစ်သွားတဲ့သဘောလေးပေါ့ဟုတ် KB တန်ဖိုးမရှိဘူးဆိုရင် KB တန်ဖိုးပဲရှိရင်သူကအဲ့လို fluctuate အများကြီးမြင့်ပြီးတော့ဖြစ်မယ် KB ကတန်ဖိုးရှိနေဒီလို stable ဖြစ်မယ် KB နဲ့ KB ကတန်ဖိုးနည်းနေပြောင်းမြန်ဖြစ်မယ်ပေါ့ And similarly explore the effect of the integral gain, which we haven't done in this picture. I now want to deal with a complete simulation of the quadrotor. Because we'll now require three independent directions, we're going to now introduce x, y, and z coordinates. And this time the z coordinate points up. So here's a simulation of the quadrotor. And again, we're using a proportional plus derivative control to control height. For the moment, we're ignoring the other variables. We're adding terms to make sure that the lateral displacement is 0, the roll and pitch stays 0, and the yaw stays 0. But we don't have to worry about that for the present moment. We're only considering the proportional plus derivative control of height. And you can see that the error starts out being non-zero and then eventually settles down. There's an overshoot, the red curve overshoots the desired blue curve, but eventually settles back down so the red and the blue curve coincide. And here's an experiment that demonstrates the same idea. The robot is asked to hover, and in this case, someone displaces the robot from the nominal hover position,
and the robot fights to overcome the disturbance. Using a combination of proportional and derivative gains, the robot is able to compensate for that disturbance and then settle back down into the hover position. If you increase the value of Kp, as I said earlier, the system gets more springy. So you can see that the system now overshoots. The red curve overshoots the blue step and then settles down eventually. Again, in this video, you'll see the same phenomenon. The robot is hovering, but when it's displaced, when it recovers from the displaced position, it overshoots and comes back to the original position. And this happens because the proportional gain has been increased. If you turn down this proportional gain, you lose the overshoot, but instead you get a very soft response. And then, of course, if you turn up the derivative gain, the system becomes overdamped. So the overshoot disappears, but the system takes also a longer time in order to get to the desired position. And once again, this video illustrates this. The vehicle is displaced, and it takes a longer time to get back to the original position. In order to get a feel for these different terms in the controller, here's a simple exercise. You have a simulator of the system that you just saw. Try to play around with the two gains, K sub t and K sub v, to achieve a simple goal, which is to get a desired response in which the rise time, in other words, the time taken to get to the desired position, is reasonably short, and the overshoot is kept below some modest value. Okay. ကျွန်တော်ဒါတော့အရင်ကလုပ်ဖို့ရ MATLAB နဲ့ဒီသူ့ရဲ့ zip file လေးမှာ MATLAB နဲ့ပဲ simulation ဟာလေးပါတယ်ဒီ 2D ပေါ့လေဆိုတော့အပေါ်တက် KP နဲ့ KV ကိုကျွန်းခိုင်းတာပေါ့သူကဒီတစ်ခုကိုအသေးထားတယ်နောက်တစ်ခုကိုကျွန်းခိုင်းတယ်ကျွန်တော်အဲ့သူအရှိရသဘောတရားကိုလည်းရှင်းပြထားတာပေါ့ဟုတ်ကဲ့ကျွန်တော်အခုလက်ရှိက Windows မတင်ထားတော့ MATLAB လည်းမရှိဘူးဖြစ်နေတဲ့အတွက်ကြောင့်ဟုတ်နောက်နေ့မှာဆရာစောမင်းကျွန်တော်တို့ကူပေးပါအောင်ဟုတ်ဒီဟာလေးကိုဟုတ်မိကုန်းနှစ်ခုပါဒီဟာ KV က18နောက် KB ကိုအသေးထားတယ် skip လုပ်လိုက်မယ် KB က100ထားပြီးတော့ KB ကိုကျွန်းခိုင်းတာပေါ့ဟုတ်ကျွန်တော် drone လေးရဲ့ငိမ် stable ဖြစ်တဲ့ဟာကိုသူကကျွန်းခိုင်းတယ်ပေါ့ဟုတ်ကဲ့အဲ့ဆိုရင်ဒီနေ့ lecture တော့ပြီးပြီခင်ဗျဟုတ်ကျွန်တော်တို့MATLAB ရှိတဲ့လူတွေလည်းအဲ့ဟာကိုကျွန်တော်တို့သူပေးထားတဲ့ gain တွေနဲ့ကျွန်တော်လိုက်ကစားကြည့်ပါပေါ့နော်ဟုတ်ကဲ့အခြားသူတွေရောပြောချင်တာရှိသေးလားခင်ဗျဟုတ်ဟယ်လိုဟုတ်ကိုစုံမင်းရောဟုတ်ကဲ့သူတို့ခြားသူတွေညီတို့မေးကြည့်ပါဦးအဆင်ပြေကြလားသူနည်းနည်းလဲသွားကြနည်းနည်းလေးတော့ level ကမြင့်နေလားတော့ဒီထဲမှာကျွန်တော်junior တွေလည်းပါတယ်သူတကြောင်နဲ့ပဲ second year တွေဆိုဟုတ်အဲ့အတွက်လည်းမပူပါဘူးကျွန်တော်ဒါပြီးရင်ဘာတွေကျွန်တော်ဟိုလေးနော်ဟုတ်ကဲ့ကျွန်တော်ဟိုဒီမှာဟိုချက်ပေါက်လေးပါလေဟိုလေးပါကျွန်တော်လင်းလေးချက်ပို့လိုက်အဲ့ဒါလေးသူကအခုကျွန်တော်3ထားနေလိုက်လို့နော်ဟုတ်ကဲ့ချက် box တယ်မှာနော်ဆရာဟုတ် zoom chat ဟိုအရင်zone chat တယ်ဟုတ်တယ်ကျွန်တော် zone chat တယ် our education response ဟုတ် transient response သူကလေးပါနော်သူကဒီ system တစ်ခုကိုပြောလေငါးချက်ပေးထားတွေ့တာ delay တို့ rise time တို့ settle time တို့ maximum overshoot တို့ peak time တို့ဒီပုံလေးပါတွေ့ရမှာဟုတ်ကဲ့ခုနသူပြောတော့ဒီ steady state error ပေါ့သူပြတော့ steady state error ပေါ့အဲ့တော့ error ကကျွန်တော်တို့လိုချင်တဲ့ point နဲ့
ပေါ့နော်ဒီကျွန်တော်တို့လိုချင်တဲ့ဟို target နဲ့ဒီအကျိုးရတကယ်ဖြစ်နေတဲ့အခြေအနေတွေကခါကျထလူကြချင်မှာကြာနည်းနည်းလေးတော့ကွာ point နည်းနည်းလေးကွာတာပေါ့လေအဲ့ဒါ steady state error လို့ခေါ်အဲ့တော့ကျွန်တော်ဒီ steady state error ကိုကျွန်တော်ဘယ်လောက်ပမာဏထိထားရမလဲဆိုတော့ကျွန်တော်ဒီ control engineer တွေတွက်ဖို့လို့တော့ကျွန်တော်ပြောလို့ပေါ့ကျွန်တော် echo ကိုကျွန်တော်ဒီအခန်းအပူရင်ကိုကျွန်တော်22 degree ထားတင်တာဟုတ်အဲ့တော့ control လုပ်တဲ့အချိန်မှာ echo ကတကယ်တော့ဒီအခန်း12 degree အတိထားနိုင်မှာထားနိုင်လေသူက21.5တို့ဒီထဲမှာ21.8တို့တခါရောက်နေ22.34ပေါ့နော်အဲ့လိုမျိုးကြော်ရနေတာရှိတယ်သို့တော့ကျွန်တော်ကဘယ်လောက် error ပမာဏဒီလက်ခံနိုင်လို့ရှိတယ်ဒီ system ကပေါ့လေအဲ့ဒါကြီးကျွန်တော်တွက်ဖို့လို့ခုနကသူပြောသလိုပေါ့ကျွန်တော်ကဒီဘယ်လောက်အခြေအနေမှာကျွန်တော်ဒီ drone ကိုကျွန်တော်ငြိမ်စေချင်တာပေါ့နော်လက်နဲ့တွန်းလိုက်တယ်လို့လေးတိုင်နှုံးကြောက်ဖြစ်ပေါ့နော်မူရင်း position သူပြန်လာအောင်လို့ပေါ့တိုးတော့တကယ်လည်းလက်တွေ့မှာတော့နည်းနည်းလေးကွာတယ် simulation တော့ကျွန်တော်တွေ့လိမ့်မယ်အဲ့ခုနကသူ့ရဲ့ exercise ထဲမှာကျွန်တော်တို့ပါတယ်0.5 ပမာဏလားမသိဘူး steady state error ဟုတ်အဲ့တော့ system တစ်ခုကတကယ်တော့0 error ဆိုတော့တိတ်တော့မရှိလေရှိတာမရှိဘူးပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော် system တစ်ခုရှိရင်ခုနကကျွန်တော်ပြောတဲ့ဒီခုနကပြောတဲ့ set time ဆိုတော့ဘယ်လိုတွက်လိုက်တာလဲ overshoot ဆိုတာဘယ်လိုတွက်လိုက်တာလဲ steady state error ဘယ်လိုတွက်လိုက်တာလဲ delay time ကျွန်တော်ဘယ်လိုတွက်လိုက်တာပြီးတော့ overdamp ဆိုတာလည်းရှိသေးတယ် rise time ဆိုတာကျွန်တော်ရှိသေးတယ်ပြီး steady time ပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်ကဘယ်လိုတွက်နည်းပြရဒီမှာသူပြတာ ABC DE ၅ချက်ပေါ့နော်အချင်းအားဖြင့်အဲ့၅ချက်ကိုဘယ်လိုတွက်သွားလဲဆိုတော့ဒီ formula ပြရှိတယ်အောက်မှာပါအောင်ပါလိမ့်မယ်ပါလည်းမပါဘူးအဲ့ဒါလေးကျွန်တော်တို့ရှာဖတ်ကြည့်လိုက်ရှာဖတ်ကြည့်ရင်ကျွန်တော်သိသွားလိမ့်မယ် system တစ်ခုကျွန်တော်ဘယ်လောက်အခြေအနေဖြီးဆိုလို့ရှိရင်ပေါ့နော်ဒီကောင်းအောင်လုပ်ရတယ်ပေါ့နော်သူဒီမှာသူလည်းရေးထားတာလေလောက်ကနေဘယ်လောက်ထိကိုကျွန်တော်ကဒီ overshoot လို့ခေါ်ပါတယ်လို့ဒီလေးကိုဘယ်လောက်ထိခေါ်ပါတယ်လို့ဒီရေးထားတာလည်းပေါ့ပါအဲ့ဒီကျွန်တော်ရှာဖတ်ကြည့်တာရှာဖတ်လို့ရှိရင်ကျွန်တော်တို့နောက်သွားမဲ့ဒီလက်ချာပေါ့နော် control system တော့ကြောင့်နားလည်သွားတယ်ဟုတ်ကဲ့ပါဆရာကျွန်တော်ဒီဟာလေးပေါ့ကျွန်တော်အားလုံး group chat ထဲမှာဆရာ link ပို့ထားတာပေါ့ကျွန်တော်လည်းကူးပြီးတော့ messenger ထဲမှာပြန်ပို့ပေးပါအောင်မယ်